မျိုးတော်လည်းရေးမှာပါဝင်ပြတဲ့အကြောင်းရင်းကညီမတို့ဟိုဒီအာနာစာသိမ့်တဲ့အချိန်အာနာစာသိမ့်တဲ့အချိန်မှာကိုကဒီလမ်းကြောင်းကိုမကြိုက်ဘူးเนาะသူတို့သိမ့်လိုက်တဲ့ဟာပေါ်မှာညီမတို့တွေအကျဉ်းချက်မှုမရှိဘူးအကျဉ်းချက်မှုမရှိတဲ့ဆန္ဒတွေထွက်ပြပြတဲ့အငင်းတွေကိုနောက်ကွယ်ကနေပံပိုးပေးပြတဲ့ဒီဟာငါကောင်မျက်နှာဖုံးနေတယ်ပဲမျက်နှာဖုံးနဲ့ကတာတို့အဲ့ဟိုအတူတူဆန္ဒပြခဲ့ကြတာတွေအတူတူလုပ်ခဲ့ကြတယ်ပေါ့เนาะအတူတူလုပ်ခဲ့ကြတော့အာကိုရဲ့ပြည်သူတွေဒီသူတွေဒုက္ခရောက်နေခဲ့တယ်ပေါ့နော်တော်လိုင်းတွေအတူတူလုတ်ခဲ့ကြတယ်လုတ်ခဲ့ကြတဲ့အချိန်မှာပြည်သူတွေကဒီဟာကြီးကိုမကြိုက်ကြဘူးသူတို့ခံစားနေရတာတွေမြင်ရတယ်ကြားရတယ်တွေ့ရတယ်လူတွေတတ်တယ်ပေါ့နော်လူတွေတတ်တယ်ဒါမျိုးတွေမြင်နေတွေ့နေကြားနေရတဲ့အချိန်မှာညီမတို့ရင်ထဲမှာမချစ်ဘူးမခံစားနိုင်ဘူးဒါကြောင့်ဆန္ဒပြပြတယ်တော်လှန်ပြတယ်ပေါ့ဟုတ်ဆန္ဒပြကြတယ်လက်နက်မဲ့ပြည်သူတွေဆန္ဒပြတယ်ဆိုင်းပုတ်ကလေးတွေထောင်ထားတယ်ဆိုင်းပုတ်ကလေးတွေကင်ပြီးတော့ဆန္ဒတွေပြကြတဲ့အချိန်မှာသူတို့ဘက်ကစပြီးတော့ဖြိုခွဲတာမျက်ရည်ဥပုံနဲ့စပြီးတော့ဖြိုခွင်းတယ်ဖြိုခွင်းပြီးတော့ဒါဝုံမှပြီးတော့ရာဘာကြီးဆိုတဲ့ဟာနဲ့သူတို့ကခေါင်းစဉ်တက်ပြီးတော့တကိချီစံအစစ်တင်နဲ့ပြတာပြတ်တော့မြမရှေ့မှာပဲလက်တလန်းမှာပဲအဲ့ကလေးလေးကမတက်ရက်နေတာသူကလူကောင်ကြီးတယ်လူကောင်ကြီးတော့သူကကွဲတယ်လို့ဖြစ်ပြီးတော့ညီမတို့ညီမနဲ့သူနဲ့ရှေ့စင်နောက်စင်ဆိုသူ့ဘိုက်ကိုထိဘိုက်ပွင့်သွားတာဘိုက်ပွင့်သွားတာအဲ့ဒါကြီးကိုမြင်ကိုကိုတိုင်မျက်မြင်တွေ့ခဲ့ရတာလေနော်အဲ့ချိန်မှာဒီကလေးလေးကိုဘယ်လိုခင်ကောင်းမလဲပေါ့နော်ဒါကြီးကမဖြစ်တင်ဘူးမတည်တင်မဲနဲ့တည်ရတာလေသူ့ပဲခင်ရတော့မလို့လို့ကိုကိုတိုင်ပဲပြေးရတော့မလို့လို့ဝေဝဲလို့မရအောင်အဲ့ချိန်မှာထိုင်ချလိုက်ဖို့ပဲတွေ့တော့တယ်ဒူးတွေလက်တွေဒူးတွေချီတုံပြီးတော့ထိုင်ချလိုက်ဖို့ပဲတွေ့တော့တယ်ဘာဆက်လုံးလို့လောက်ရမှာမသိတော့ဘူးအဲ့လိုမျိုးလေနိုင်ငံရေးကိုနားမလည်ဘူးအကောင်းနဲ့အဆိုးကိုတော့ညီမခွဲခြားတတ်တယ်အဲဒါကြီးကမကောင်းဘူးလို့ထင်တဲ့လမ်းကိုညီမတို့တွေဆက်ရှောင်ပါလားပြည်သူတွေဒီလောက်ခံနေရတာညီမတို့ကကြည့်ရလားကြည့်ရလားမိကြီးရှိုးနေတယ်ရွာတွေကိုမိကြီးရှိုးတယ်မရင်းကျင်တယ်မိန်းကလေးတွေကိုအိမ်မျိုးဖြတ်စည်းပြတ်တယ်အမျိုးမျိုးအဖုံဖုံမြင်နေကြားနေရတာနဲ့နေနိုင်ရကြလားညီမတို့မနေနိုင်ဘူးမနေနိုင်တဲ့အတွက်အစတွေကစလို့အဆုံးထိကိုဒီတော်လိုင်းကိုရှောက်မယ်ဆိုတော့စိတ်နဲ့ညီမရှောက်ခဲ့တာပါရှင်ဟုတ်တော့မဝဝလိုက်တကယ်စိတ်သက်ရှိတဲ့အတွက်ကျွန်တော်တို့ညီကိုနဲ့အတူလာကြတယ်ဟုတ်ကြတယ်တကယ်လေးစားပါတယ်မမကတာလေးစားတဲ့ရဲကတ်ကတော့ကိုပါဘုလုံလာကျွန်တော်တို့မတက်နဲ့ဟာကျွန်တော်တို့ကူညီပေးမယ်လေဖို့မိုင်းကတော့ပြောမှာပဲလေမောင်လေးမောင်လေးအာမခံမောင်လေးတွေဘာလို့တီဟွာပိုက်ပိုက်ပိုက်ဟဲ့ဒါအမှုပညာရှင်ရှင်တွေအတွက်ပြောချင်တာပေါ့နော်အမှုပညာရှင်တွေအတွက်ညီမတို့အမှုပညာရှင်ဖြစ်နေတာဖြစ်တဲ့အတွက်အမှုပညာရှင်တွေအတွက်ပဲပြောချင်ပါတယ်ကိုလုံးမကိုစားရမယ်လို့ပြောတဲ့အမှုပညာရှင်တွေအဲကိုကငါတဲ့သမင်းရှင်တွေတည်နေတာကိုမိရှုဖြတ်စည်းခံရတာကိုကြည်ရကြလားပြုံနေကြလားဒါဟုမဝဝလည်းလည်းစားမှမြူကြမယ်ဆိုရင်တော့ဆက်ပြီးမြူကြနိုင်ကြပါစေပေါ့နော်ညီမတို့ကတော့ဒီသမင်းကိုမစားရက်ဘူးမြူမကြပါဘူးရှင်သူတို့မှပဲမိသားစုရှိတယ်လို့သူတို့ကတတ်မှတ်ပြီးတော့ဒီလမ်းကြောင်းကိုပြန်ယူသွားကြတယ်ပေါ့နော်စစ်ဘက်ကိုလိုက်ပြီးတော့သူတို့အလုံးလုံးကြရတယ်ပေါ့စကားစနဲ့ပေါင်းပြီးတော့အလုံးလုံးကြရတယ်သူတို့ကမိသားစုရှိတယ်ဆိုတော့ကျန်တဲ့ဖြစ်နေကြတယ်လူတွေတည်နေကြတယ်မြင်နေတွေ့နေကြားနေရတယ်ဒါတွေကမိသားစုမရှိဘူးလားသူတို့ကိုတွေးစီခြင်းနဲ့ပေါ့နော်မှန်တဲ့လမ်းလေးကိုရှောက်ကြည့်ပါပြောဖို့ကောင်းပါတယ်လိပ်ပြလုံးပါတယ်ပြည်သူဘက်မှာအမှုပညာရှင်တွေပြည်သူဘက်မှာသူတို့ပဲရှိပါတယ်သူတို့ပဲတောင်းတင်းပါတယ်သူတို့ပဲအင်အားဖြစ်ပါတယ်ပြည်သူမှန်ရင်မှန်တယ်ပြည်သူမှားရင်မှားတယ်ဆိုတဲ့ကောင်တွေကအပြည်သူနဲ့အတူတူပဲလို့ပြောခဲ့တယ်ပြီးတော့လက်မှတ်ထိုးပြီးစစ်ကောင်စီဘက်ကပွဲတွေကချို့ကြတော့ခွေးလေးနဲ့တပုံခေါင်းရုပ်ရှင်ရိုက်တာဗာလဲကန်ဆိုးဆိုတဲ့ကားလေးကန်ကောင်းပါအဲကန်ဆိုးမှာတေချွတ်နဲ့တေမှာခွေးနဲ့ကောင်ခွေးနဲ့ကောင်ကအေးဟုတ်ခွေးနဲ့ကောင်ကငါတို့ကတနေ့နိုင်ကိုနိုင်ရမယ်အရင်တော့လို့မကြစေချင်တော့ဘူးဒီတော်လိုင်းကြီးကိုမကြစေချင်တော့ဘူးမတို့တွေနိုင်ရမယ်ဆိုတဲ့စိတ်နဲ့ပြီးတော့အညာလူတွေအညာလူတွေ
ทุกข์ยากได้มีพุงนี่จ้าได้มาအမေကြီးတွေငိုကြတယ်ဒါဗီဒီယိုဖိုင်တွေတက်လာတာညီမတို့တွေမြင်ရတာတွားလို့မှမမြင်ရတာတွားလို့မရတဲ့အနေအထားတွေဒီဗီဒီယိုဖိုင်တွေကိုကြည့်ရတယ်ရှင်ထဲမှာမချီဘူးမျက်ရည်ဝဲတယ်မခံကြည့်မခံတာစိတ်တွေအမြဲတမ်းဖြစ်တယ်ဒါကြောင့်ဒီလမ်းကိုဆက်လျှောက်ဖြစ်တယ်ဒီဘက်မှာဟိုဒီလွမြောက်နေမြေလို့ပဲပြောရမှာပေါ့နော်လွမြောက်နေမြေမှာအာညီမရောက်လာတဲ့အချိန်မှာရောက်လာတဲ့အချိန်မှာဒီဟန်းကားကောင်မောင်လေးတွေကစားပြီးတော့သူတို့ ਨੇ လက်တွဲခဲ့တာလဲသူတို့နောက်ကနေပံ့ပိုးပေးတာလည်းရှိတယ်ပေါ့နော်သူတို့လိုအပ်တာလေးကြီးသူတို့ဘာလိုအပ်လဲသူတို့ ਨੇ မှမဟုတ်ဘူးဒီတော်လည်းကြီးအတိုင်းဝိုင်းထဲမှာကိုဘလို့ထောက်ပေးရမလဲဘလို့ပို့ပေးရမလဲပေါ့နော်ဒါလေးတွေကနောက်ကွယ်ကနေလှုပ်ပေးပြတာလေးတွေရှိတယ်အခုမှမျက်နှာစပြပြတာကတော့ဒီဘက်မှာမောင်လေးတွေကလည်းလာစေချင်တယ်ဟာငါကောင်ကလာစေချင်တယ်လာစေချင်တော့ရောက်လာခဲ့တယ်ပေါ့နော်ကိုလည်းရန်ကုန်မှာမပြောတော့မလုံခြုံတော့ဘူးလို့ခံစားရတဲ့အတွက်ဒီဘက်ကိုရောက်လာပြတယ်ပြီးတော့သူတို့ကဟောအမရောက်လာမဲ့အတူတူပါကပါလားပေါ့နော်ကပါလားသူတို့အမှုပညာနဲ့တပတ်တလန်တော်လန်နေတာအပတ်ဘိုးပါလားဆိုတော့အေးအဲ့ဒါဆိုလဲလုံးကြည့်မယ်ပေါ့နော်ဟိုလုံးကြည့်မယ်ဆိုပြီးတော့စပြောလုံးကြည့်လာပါရှင့်တရင်တချို့ကြားတော့အစူရင်စိမ့်တဲ့ဒီစင်မို့စတက်ခဲ့ရတယ်ပေါ့နော်ဒါပေမဲ့အောက်ကမိသားစုတွေ live လွှင့်တဲ့အချိန်မှာတက်လာတဲ့ comment လေးတွေဖတ်လိုက်တဲ့အချိန်မှာအရန်အားရတယ်ပျော်လဲပျော်ရတယ်အားရဝမ်းသာကြိုဆိုကြတယ်ပေါ့နော်အဲ့ဒါလေးတွေမြင်ပြီးတော့ပီတိဖြစ်ရပါတယ်ရှင်ဟောဘူဂျုံအောင်ဆန်းကဒီတက်မတော်ကိုတီထောင်ခဲ့တယ်ဆိုပေမဲ့ဘူဂျုံအောင်ဆန်းကလူမတက်ဘူးလက်မစားဘူးဒီစစ်တပ်အုပ်ချုပ်တဲ့အချိန်မှာကြားရတယ်မြင်ရတာတွေကလူတက်တယ်လက်စားတယ်ဒါတွေကမြင်နေတွေ့နေကိုရှိမှပဲကြုံနေရတဲ့ဟာတွေပေါ့နော်ဒါညီမတို့ကအပြင်တစ်စိမ်းဟိုနှစ်လပိန်းတုံးအကြည့်နဲ့ကြည့်မယ်ဆိုရင်တော့တကယ်လက်မှန်လျှောက်ခဲ့တဲ့လူနဲ့လက်မလျှောက်နေတဲ့လူတွေနဲ့ကွဲပြားသလိုပဲလေဟာလူတက်တယ်ဘူချုပ်ကလူမတက်ဘူးဒီဘက်စစ်အစိုးရကလူတက်တယ်ဒါတွေကမြင်နေတွေ့နေကြားနေရတာပဲလေတော်လည်းရေးပြီးသွားလို့ညီမတို့ဟိုပြဝဲရှင်ဝဲတွေလောက်ကြမယ်ဆိုရင်ဥဆုံးအနေနဲ့အညာဒေသမှာကကြမှာတယ်အညာမိသားစုတွေဝမ်းနေတာကိုဖြေပြပေးခြင်းနဲ့အာသူတို့တွေနဲ့နူးနူးထူးထူးနေခြင်းနဲ့ပေါ့နော်အဲ့ဒီအတွက်အညာဒေသမှာအစာပိုင်းအနေနဲ့ကြင်ပါတယ်ရှင်ဟုတ်ကြာခင်မှာပျော်ပျော်ရွှင်ရွှင်နဲ့မိသားစုတွေနဲ့တူပြန်ပြီးတော့တွေ့ကြပါတယ်အားလုံးပဲရေတော့ပုံအောင်ရမြင်